No, ini mialu page in the Sekali accounting. Then she do me a good commuter, Babulo, so the accounting fit. Then she do me a good commuter, Babulo. General, Piatica, General block chide, no? General, the block so in so that Johnny will Janta Rema, a new Bobia Taria. To the behavior can you get it? Heavy can you get them a solution? She luna below car, Boropemia api, Bubiru a tata and nini, Bade Biro Muto Piatkin. No? She ruma. Boropedi api, Piatkin, a tata and nini, ni a mune. Judy be the Pime Yaru, Biadi Bigade. Direct General Jansa, no? Da a tata lily, ni mune the Piatkin. Naga ma pime yari u Judin Bido, General, Jobia, the Sao Jibo. Amos Amo can you do a comale? A case in it. A Shintabra Piadi, Mimi Jum Propedu, a Mopoma Biabe, a Bay Mugumiam, Sino Mamood, no? The other king, a property, Api, General Jubido, Mabio Tabernet, the Kugu, General Jubido, a deep beef, Matabernet. Beamamalu, Yojina. The cool pidome, Solution, Piatica, General Tube, Biore, Atata, and Nini, Biore, Biobiro, no, Chite. Chite Kamala, Piatica, Nidaro, a deep shaded radio, the Vegale, Justice, Amandia, the Amadam Wall, a deep shit. You Biore, I may pit out, General Tuyare, Piatica, Gary Pajon, Lupio, General Chilu, no, General Chilu. Nagama Pime Yaru, Biore, General Shana, no General Saunaimu, Lunaimu, and the Piatica, Judin Bill of Pobia Chipade, Tajamuro, Johan of Babiole, Tio Kani Ling and Seguma. Piatikin Arugo shoes or Chido Mudojo, Aru the Piaticu Chijare. Johan Chide, Piao, General Piao Chida, Dodo Leve, General Chida, Pia, shoes or Chilu, General Chijara, Piatica, General, new. Mazare, Kunire, no Cargue, Sancho de Bin, generally a Nagayili de Comuya, to le property api, ni mu domiro, General Judin the meeting, bigger out, General Tuya, Tito General the Piatico teach it, no? Dini, General Biome, the Renzakali, a Joma Biogame, Piatikin, General Block Chit, the General Biogeni, no? Good night, brother, but thank you to do come do Babulo to the Johnny Mabioge. Babulo come yet the Kama, Piatica. Then he have a dancing to come yet the Babulo, Piatica, Gomima. Piatica and Nita Machine the young Chili. Do the level, the Jonia little good team judging. Janta de a Jonia Libabe. The other Jancanito and the Senin, the set though, the Sangati on Boya, the children let Jabuba, not the Lediba. Moshia Bioria. Tavra Piago, the Nato Mandiga, oh, Shimpiatiki, Guru the Gurojo are the Gu Anubo will go, Ajido leg will go, Piazza Bureau movie, Guru see the Guru Piadi, Gongi Mijivoma, a bear migo, Pia, Punemamini, a general the Joramit effect gang, Gui, who common not be Lebanon Tauma Sayu, Tinder Taumiago, Miami, a quick below Muba, Moshe Tama. Tabamazagana usually Biome solution. Piazaki, the Guru Alumana Jim, but the Guru do the Piamisiba Guru, no. The bone leaves there, Piazaki to Gupia, to Pigavi, Piazaki, take Jimmy to Divi. Edikima do the Nakane, Guru, the Tenor. Jorami Yoni, Jorami the Fego Gubi Road, no? Alumatama died, a canambi, living on down the wood, General Tigu, Mingui, Nigu, Biva Guro, down like Moshi the Nakan. The bound leaves the Lulu Moshi, a Piatki, a Mudoma. No, Juju Nuno, a Bima, a Mu Kangere, Poco. I did a people on a ball, no? So let me only be. Who got good Gula, Methodist, can be Yodo me?
အဲ့ဒီကြီးမှာဘုရားသခင်ဘယ်လိုတုံ့ပြန်တယ်လဲတရားဟောရကြခန်းကြီး3ငွေ26ကနေ29မှာထာဝရဘုရားကလည်းတန်တော့ဟာသိတော့ပြက်စရာပါနော်ထာဝရဘုရားကလည်းတန်တော့ဤမှုနဲ့ဆိုင်သောစကားကိုနောက်တစ်ဖန်မလျှောက်နဲ့ပမာစကားနဲ့ယူပြောမယ်ဆိုလို့ရှိရင်မင်းဂျော်ဒန်မြစ်တစ်ဖက်ကန်းကိုကူးကျင်တယ်ဆိုတဲ့စကားနောက်တစ်ခါမပြောနဲ့ပြည်စကားတောင်ပေါ်သို့တက်ပြီးလျင်တဲ့အရှိအနောက်တောင်မြောက်လေးမျက်နှာသို့မျော၍ထိုးပြည်ကိုကြည့်ရှုတော့ဂျော်ဒန်မြစ်ကိုမကူးရရှင်မောရှိတောင်းခန္ဓာကျွန်တော်ဂျော်ဒန်မြစ်ကိုကူးပြီးတော့ခန္ဓာပြည်ဝင်စားပြရစီဟိုလေဗနွန်တောင်တွေရဲ့ဟုတ်လားတောင်တိုးရိပ်အနံ့ကိုကျွန်တော်ခံမရစီအရသာခံမရစီဘုရားသခင်ကမင်းမကူးရဘူးဟိုပြည်စကားတောင်ပေါ်တက်ကြည့်မြင်ုံသာမြင်ရမယ်မင်းမသွားဘူးဘုရားလို့တုံ့ပြန်လိုက်ဘုရားတုံ့ပြန်လိုက်တဲ့အတိုင်းပါပဲမောရှေကလည်းမောရှေသည်တဲ့မောဘပြည်လူမျိုးမှသွားယေရီခေါမြို့တစ်ဖက်နေသောပြည်စကားတောင်ကိုသူတက်တဲ့ဖြင့်ဘုရားပြောတယ်မယ်ပြည်စကားတောင်ကိုသူတက်တယ်ထာဝရဘုရားသည်ဟိုပေါ်ရောက်တဲ့ခါကျတော့ထာဝရဘုရားကဂျော်ဒန်မြစ်တန်အောင်ဂျော်ဒန်မြစ်sorry ဒံမြို့ဆိုတော့အဲ့ဒါပဲဟေးဂျော်ဒန်မြစ်တစ်ဖက်မှာဂျော်ဒန်မြစ်နားမှာရှိတဲ့ဒံမြို့ကိုသူကြားတယ်ဒံမြို့ဆိုအဲ့ဒါပဲဟေးဂိလိပြည်တစ်လျှော်လုံးနဲ့ဟိုဂိလိပြည်ဆိုတော့အဲ့ဒါပဲဟေးမောရှေကိုဘုရားပြနေတယ်နသလိပြည်တစ်လျှော်လုံးနဲ့နသလိပြည်ဆိုတော့အဲ့ဒါပဲဟေးမောရှေကြည့်ထားဧဖရင်ပြည်မနာရှိပြည်နဲ့တကွအဝေးဆုံးသောပင်လယ်တန်အောင်ယူဒပြည်တစ်လျှော်လုံးနဲ့ဟိုမှာကြည့်ယူဒပြည်ဆိုတာဩဧဖရင်မနာရှိတို့နေအဲ့ဒီတစ်လျှောက်ပဲအဲ့ဒါယူဒပြည်ပဲမြကြည့်တောင်ပြည်နဲ့တကွဇောရမြို့တန်အောင်နဲ့စွန်ပလုံမြို့ဒီဟုသောယေရီခေါမြို့တည်သောကြိုက်နဲ့လွင်မြင်ကိုပြတော်မူဟိုမှာကြည့်အဲ့ဒါယေရီခေါမြို့စွန်ပလုံမြို့လို့လည်းခေါ်တယ်ကွာဒါဟိုကဇောရမြို့ဘုရားသခင်တခါတဲ့မောရှေကိုလည်းညှို့ပြီးတော့ပြတယ်အဲ့ဒီပြပြီးတော့ဘုရားကဘာပြောလိုက်လဲဆိုတော့ထာဝရဘုရားကလည်းငါသည်အာဗြဟံအိဆက်ယာကုပ်တို့အားကျင်ဆို၍တင်းဤအမျိုးနယ်အားပေးမြူဂရိထားသောပြည်ကိုကြည်လော့တင်းစီတဲ့ကိုမျက်စိနဲ့မြင်ရသောအခွင့်ကိုငါပြီးတို့ရတွင်ကူး၍မသွားရမောရှေကတောင်းတာကဂျော်ဒန်မြစ်တစ်ဖက်ကံကူးပြီးတော့ခန္ဓာပြည်ဝင်ဖို့တောင်းတယ်ဘုရားကပေးတာကတော့ပေးတဲ့အခွင့်အရေးကမြစ်ကိုကူးခွင့်မပေးဘူးတဲ့ပြည်ကတောင်းပေါ်နေပြီးတော့မြင်ခွင့်မပေးတယ်မြင်ခွင့်မပေးတယ်မောရှိခမမှာတနာစရာဆူတောင်းမပြည့်တဲ့ပုဂ္ဂိုလ်ပေါ့နော်ဆူတောင်းမပြည့်တဲ့ပုဂ္ဂိုလ်ပဲသို့တော့ဒီနေရာမှာကျွန်တော်တို့မောရှိတောင်းတဲ့ဆူတောင်းချက်ကခန္ဓာပြည်ဝင်စားဖို့ဘုရားသခင်ကတော့ခန္ဓာပြည်ဝင်စားခွင့်မပေးတဲ့အပြင်မောရှိကိုပြည်တကာတော်မှာထာဝရဘုရားမိန့်တော်မူသည်တဲ့ထာဝရဘုရား၏ကျွန်မောရှိသည်တဲ့မောဘပြည်တကာတော်မှာပဲတဲ့အနိစ္စရောက်၍မောဘပြည်တစ်ခုသောဂျိုင်း၌တကြိုတော်မူ၏တဲ့ဘုရားသခင်ကိုယ်တော်တိုင်မောရှိကိုတကြိုပြီးတာအံ့ဩဖို့ကောင်းတယ်ဒီကျမ်းချက်ကိုခင်ဗျားတို့အင်းရောက်တဲ့ခါမှာပြန်ဖတ်ကြည့်တရားဝေကျမ်းခန်းကြီး34အငယ်1ကနေ8မှာမောရှိအနိစ္စရောက်တဲ့ပြည်တကာတောင်ပေါ်မှာပဲအဲ့ဒီသူသွားခြင်းတဲ့ပြည်ကိုကြည်ရင်းနဲ့မောရှိတည်သွားတယ်အဲ့ဒီချိန်မှာဘုရားသခင်ကအမျိုးအမည်နာမည်မပေးတဲ့မောဘပြည်မှာရှိနေဂျိုင်ကလေးတစ်ခုထဲမှာမောရှိကိုတကြိုလိုက်တယ်မောရှိသင်ခြင်းကိုယနေ့တိုင်အောင်အဘယ်သူမှမသိရတလောက်ကြီးဘုရားသခင်အမှုတော်ဆောင်ခဲ့တဲ့ပုဂ္ဂိုလ်ကြီးဗျာနော်သူတောင်းတဲ့ဆိုလည်းမပြည့်တဲ့အပြင်သူသင်ခြင်းဘယ်နေရာမှတော့မသိတော့ဘူးတဲ့မောရှိအနိစ္စရောက်တော့ကအသက်120ရှိတယ်သူ့ဤမျက်စိမမုံသေးတဲ့ခွန်အားလည်းမလျော့သေးမောရှိသေးသွားတယ်တန်လုံးမြန်လုံးပဲတဲ့မသေးသင့်ဘူးပေါ့အဲ့လိုပြောရမှာပေါ့နော်ကျွန်တော်တို့လူအပြောနေဆိုလို့ရှိရင်တော့မသေးသင့်ဘူးပေါ့ဒေါ်ရမြင့်ကိုသိနာပေါ့ခန္ဓာပြီးဝင်စားခဲ့တာပေါ့ဒီလောက်ကြီးတော့မှာပဲအနစ်နာခံခဲ့တဲ့ပုဂ္ဂိုလ်သို့တော်လည်းပဲမောရှိကခန္ဓာပြီးမဝင်စားခွင့်မရဘူးနော်ခန္ဓာပြီးမဝင်စားပဲနဲ့ဒေါ်ရမြင့်
တစ်ဖက်ကမှပဲတည်ကြရတယ်သူပညာလဲဒီဘယ်နေရာမှမသိဘူးဘယ်ချိန်မှလည်းမသိဘူးအမည်မသိတဲ့နေရာတစ်ခုမှာဖရာသခင်ကိုယ်တော်နဲ့သူ့ကိုညှို့နှံလိုက်တယ်တန်တမာမာကြီးအချိန်မှာဝင်းနေစရာလိုပဲနော်သို့တော်လည်းပဲမောရှိတောင်းခံခဲ့တာဂျော်ဒန်ပြည်တစ်ဖက်ကမှရှိတဲ့ခါနန်ပြည်ဖရာကမပေးဘူးမြင်သာမြင်ခွင့်ပေးခဲ့တယ်အဲ့ဒီခါနန်ပြည်မှာတင်းကျိုင်းနေအများကြီးရှိတယ်အဲ့ဒီခါနန်ပြည်ဟာလူတည်တတ်တဲ့နေရာဖြစ်တယ်လူတွေနာတတ်တဲ့နေရာဖြစ်တယ်အိုတတ်တဲ့နေရာဖြစ်တယ်ဖရာသခင်အဲ့ဒီနေရာကိုမောရှိမှာသိခွင့်မပေးခဲ့ဘူးသို့တော်လည်းပဲပြည်တကာတောင်ပေါ်မှာသိခွင့်ပေးပြီးတော့ဖရာသခင်အဲ့လိုထားတာတရားရဲ့လားကျွန်တော်တို့မိခွန်းရှိတာပေါ့နော်တရားပါတယ်တဲ့တရားပါတယ်ဘုရားသခင်တရားတယ်ချစ်ချင်းမြတ်တာနဲ့ပြည်စုံတယ်ဒါကျွန်တော်ပြောမဟုတ်ဘူးကျမ်းစကားကျူဒဩဝါဒစာခန်းကြီးတဲ့အငယ်9မှာကြည့်တဲ့အခါကျတော့ကောင်းကင်တမန်မိခေလမူကားတဲ့မောရှိဤကိုအကြောင်းပြု၍မာနနှင့်ညှိကုန်သောအခါကဲ့ရဲ့စွာသောပြစ်တင်ညှိကုန်မပြုတ်ဝမထာဝရဘုရားသည်တင့်ကိုဆုံးမပါသည်ဆုံးမတော်မူစေတည်းဟုဤရတာပြောတယ်ဒီနေ့အပြင်ဒီကျမ်းရဲ့အတိတ်ပဲကမိခေလဒီဟုသောခရစ်တော်ဘုရားနဲ့စာတမနာဟာတဲ့မောရှိရဲ့အလောင်းကိုလူကြတယ်ဘလူရသွားဒီကျမ်းထဲမှာမပါဘူးလူကြတယ်ဘလူရသွားတယ်ဘလူရသွားတယ်လေဆိုရှင်မသက်ခရစ်ဝင်ခန်းကြီး7ခွန်အငယ်1ကနေ3မှာကြည့်တဲ့အခါကျတော့6ရက်လွန်သောအခါယေရှုသည်ပေတရုယာကုပ်ညီယောဟန်တို့ကိုခေါ်၍မြင့်စွာသောတောင်ပေါ်သို့စိတ်ွယ်ရာရသို့ဆောင်သွားတော်မူ၏သူတို့ရှေ့၌ထူးခြားသောအဆင်းရောင်နှင့်ပြည့်စုံသည်ဖြစ်၍မျက်နှာတော်သည်နေကဲ့သို့ထွန်းတောက်လျက်အဝတ်တော်သည်လည်းအလင်းကဲ့သို့ဖြူလျက်ရှိခရစ်တော်ရဲ့အယောင်ဝါဒီတောက်ပနေဟိုတောင်းပေါ်မှာမောရှေနှင့်အေလိယသည်ထင်ရှား၍ကိုယ်တော်နှင့်အတူစကားပြောလျက်ရှိနေကြ၏ခရစ်တော်ဘုရားနဲ့စာတမဏေနဲ့မောရှေရဲ့အလောင်းကိုလူတာဘယ်လိုရသွားလဲခရစ်တော်ရသွားတာပေါ့ဘာကြောင့်လဲခရစ်တော်ရသွားလို့ကောင်းငင်ခရစ်တော်ဘုရားကိုကောင်းငင်ကနေပြီးတော့အေလိယနဲ့အတူမောရှေဆင်းလာပြီးတော့အဲ့ဒီတောင်ပေါ်မှာခရစ်တော်ဘုရားနဲ့စကားပြောတယ်ဒီနေရာမှာဘုရားရဲ့မေတ္တာတော်ကတော်တော်ထင်ရှားတယ်မောရှေသွားကျင်တာကပေတတ်တဲ့ပင်ញံကူးနေရှိသေးတဲ့ဆေးရုံနေရှိသေးတဲ့ခါနန်ပြည်ဒါဘလို့ဘုရားအဲ့ဒီနေရာမပို့ဘူးမောရှေကိုဘယ်နေရာမှာပို့လိုက်လဲပို့ခြင်းသိခြင်းနာခြင်းမရှိတဲ့ကောင်းကင်ရွှေပြည်တော်ကိုပို့လိုက်တယ်ဒီအကြောင်းအရာလေးကျွန်တော်ကြည့်တဲ့အခါမှာတခါကျွန်တော်ဆူတော့မပြည့်ဘူးကျွန်တော်တောင်းတဲ့ဆူကတအားနည်းနေတယ်ဘုရားသခင်ရှိမှနော်တအားကြနေတယ်နေတအားနှိမ့်လုံးတယ်ဘုရားပေးခြင်းနဲ့အဲ့လောက်မကမောရှိရဲ့ဖြစ်တဲ့ကလေးကိုကြည့်တဲ့အခါမှာဘုရားရဲ့ချစ်ချင်းမေတ္တာနော်ဘုရားရဲ့တကယ်ကျွန်တော်တို့ပုံမှာထားတဲ့မေတ္တာတော်အလုံးမတမ်းမှကြီးမားတယ်ဆိုတော့ကျွန်တော်တွေ့ရပါတယ်အဲ့တော့ကျွန်တော်တို့ကိုအလုံးမတမ်းမှချစ်တဲ့ဘုရားနောက်ဆုံးတစ်ခါလာမှာအသက်ရှင်တဲ့ခင်ဗျားတို့ကျွန်တော်တို့အတွက်အလုံးမတမ်းမှအရေးကြီးတဲ့ပြီးစကားလေးတစ်ခုပြောထားတယ်ဒီနေ့ကျွန်တော်အဲ့ဒါပြောချင်တာနော်ခေါင်းစဉ်ကတော့ဗာလဲတန်ရှင်းသူတို့ကိုကွဲမြတ်သောဘာဘူးလို့ဒီကြောင်းလေးကိုကျွန်တော်တို့နားဆင်မှုရန်အတွက်အဖွင့်ကျမ်းပိုက်ကလေးတစ်ပုဒ်ကျွန်တော်ဖတ်မယ်ဗျာဒိတ်ကျမ်းအခန်းကြီး14အငယ်8ဗျာဒိတ်ကျမ်း14အငယ်8ကောင်းကင်တမန်ကလည်းဘာဘူးလို့မျိုးကြီးပြိုလဲပြီးမိမိမတရားသောမိထွေး၏အစိတ်တော်ဒီဟုသောတပည့်ကြီးကိုလူမျိုးပေါင်းတို့ကတိုက်လေပြီးတော့ဘာဘူးလို့မျိုးကြီးပြိုလဲပြီးအစိတ်တော်ဖြစ်တဲ့တပည့်ကြီးကိုတိုက်တဲ့ဘာဘူးလို့ကြီးပြိုလဲပြီးလို့ကောင်းကင်တမန်တပါအောနေတဲ့အချိန်မှာဆက်အငယ်4မှာဗျာဒိတ်ကျမ်းခန်းကြီးဆက်အငယ်4မှာအခြားကောင်းကင်တမန်တပါကလည်းတဲ့ငါဤလူမျိုးတို့ခင်ဗျားတို့ကျွန်တော်တို့ပြောတာပေါ့နော်ငါဤလူမျိုးတို့သူဤအပြစ်ကိုဆက်ဆံခြင်းနဲ့၎င်းသူဤဘေးဒဏ်များကိုခံခြင်းနဲ့၎င်းကင်းလို့အပ်သောငါသူဤအထက်ကထွက်ကြတော့သူဆိုတာဘာဘူးလုံပြောတာနော်ဘာဘူးလုံရဲ့အပြစ်တွေနဲ့မဆက်ဆံရဖို့ဘာဘူးလုံခံရတဲ့ဘေးဒဏ်တွေနဲ့ကျွန်တော်တို့ကင်းလို့ဖို့ရန်အတွက်တဲ့ဘာဘူးလုံတွေကနေပြီးတော့ထွက်လာပါဆိုပြီးတော့ပြောနေတယ်အဲ့တော့အဲ့ဒီဘာဘူးလုံဆိုတာဘယ်လိုလဲနော်ဘာဘူးလုံဆိုတာဘယ်လိုလဲကျွန်တော်ပြီးခဲ့တဲ့ပတ်တုန်းကနည်းနည်းလေးကျွန်တော်ပြောခဲ့ပြီနော်တစ်ချက်ပေါ့ဘာဘူးလုံဆိုတာယောမပါလို့ကျွန်တော်ပြောခဲ့တယ်ဘာကြောင့်လဲယောမပါလို့ကျွန်တော်ဘာကြောင့်ပြောရလဲဆိုတော့ယောမမြူကြီးတည်ထားတာတောင်ခွန်လုံးမှာတည်ထားတယ်နော်တောင်တွေလည်းကျွန်တော်ပြီးခဲ့ပြီအာဗင်တိုင်းတောင်စီလီယန်တောင်ကက်ပီတိုလိုင်းတောင်အက်စကွီလိုင်းတောင်ကပ်ပလိုင်းတောင်
Quirinal Town, Quirinale, Italy Locore, Viminal Town. He town Honolulu, Yoma Mu, that had a dredger. Babulu and Honolulu, there is a law. Yoma Mu, Tuni, location. Daddy, down to the comes on a mini, that is Janema, Nepone dredger. Me con about legend of Pobjacari, Rumulus, no, now be of Pompilius, no, but Tullus, Hostilius, no, now be of Encas, Macias, Mini, Yomago, Titonga, Mini, now be of Lucius, Pricus, Tarquinius, no, now be of Savius, Tullius, no, so Namacomeado, Lucius, Tarquinius, Subabas. Die Milkonabara, Yoma Mugo Tegede, Don Honoluma, Tajamolo, Don Honoluma, Machide, Sure, Babuluma, Yoma, Websime, to not pick the Padua, to not study Piagami. A good Tajunio Cometa, Babulu, Biore Cajalo, Pejanego, Adica, Junale, Garijan Cani Second, a Choma, 2 years. Babulu, Judia, Chan Lecana, Tajunu Cometa. No, Pame. To me, my dear, dancing to a doy. You show it that they can do it a doing it. Yimudi will namine. To me, Mima to the Majada of Adeno Piota. Eddie Adeno, no, Adeno, dancing to a doy. You show it that they can do a doy. Yimudi. Ah, Eddie a doy thought, Tadu Piore. Dancing to a doy. Yeshu that they can do it. Brutally later. Yeshu that they can throw a shin. Dancing to Biore Camajon, they machine. Locama dancing to the Shidula. A goon of the daddy, Ninja to Kushi. Dancing to the blue Biogena. Canaru Biogena. Pajona, dancing the chassis. Tibi can you do? And I take any choma. To the Tibi can you do? And Ngama. Piazza King will go out with National Maymaru, a music media will do join it, Biduga. Piazza King will go out with National Mayma. Any music media, Piazza King will go out with your National Mayma, the Niabe. National Biore Kama, Piazza King will go out of Lulu, Biora. Yajapi, Mima Pipi, Piazza King will Yonji go out of Luria, National to Mialu. You know what the Mandoria, a look over Gaya. Nibi can you and yes, a good Nasedema. Anakadi the Gadi Lulu at the Pubudim. Hope, Piazza King, Dancing the Rudi, Dancing no winning or eat, I don't know Mujingo, can you hobore. Piazza King, Dancing no do the Brulile. Piazza King, a mood on the Ludi. A Piazza King kind of look at Ludi, Bob. Piazza King, and if you're Jerry Billy, there's a legit Jerry, there's Bob Yore Ludi. Piazza King, a man will not come to Piazza King, kind of the Lude Lulu. Dancing the Lulu. Ari Kojang will not be canny and a Saguani, and I said them at 2 years. Bobby Shinaro, Yazawin, Saduta Sazon, Canny Lee, Leah, the Corabodia, not Leah, Canny Lee in a Guma. Shuni milk me Biorica. Mimagale, Naronia, Lampi, a Saint Wallado, Idu the Piazaki, dancing with Pitigo, Geno Yemi, Shuni milk me, Elisha, you of your lady. So the Elisha the ballet. Piazza a mood on a prophet. So, Piazza Yonji go that you let us into the Tibia, build the Lowe, Lia Male, Piazza a mood on the Lutigule, the Niapi, dancing to the dancing to the Bureau, top you can tell it, a bit military to Bureau Mopene, Piazza Yonelli, Piazza kind of look at Ludi, a Gunadua. Kunarunga Ubusabi, Poyale, Piazza kind of look Bobby, no, even where they look Bobby. A Kalili, Piazza kind of them at the Majanda or Yupa the rest of you Bobby. A Column, any Bogori, a Column, Yongi Mugu, Chicambiro, Piazza kind of the Lude Column, the Jansia de Dancing to look Puzzle Jim Chibare. So, Lord, Dima, Dancing to you, Dancing to the Apu, the Musamia, Yimu. So, Debia, Piazza can go to get Yonji, goes at it. Ludi, a great deal, a dego. The museum at the Jade to the Debia, which I know.
ဒီမှာတွေ့ရပါတယ်နော်တွေ့ရပါတယ်အဲ့တော့တန်ရှင်းသူတွေကိုဘယ်အမျိုးသမီးကနော်အသွေးတွေတွန်းခဲ့တယ်လဲဘယ်လောက်နှိမ့်ဆက်ခဲ့တယ်လဲဆိုတော့ကျွန်တော်တို့တမန်ကိုဖွင့်ရှာကြည့်အောင်အခုကျွန်တော်ပြောတဲ့ဟာဒီခင်ဗျားတို့ကြည့်မှတ်လို့မရဘူးဆိုလို့ရှိရင်ကျွန်တော်အခွေလေးထုတ်ပြီးတော့မြည်သူမဆိုကူးကွယ်ပေးမှာမပူနဲ့နော်သို့တော့ဒီကျွန်တော်ပြောတဲ့ဒီ reference တွေကကျွန်တော်တာဝန်ယူတယ်ဒီစာအုပ်တွေကကဘာလည်းလက်ခံထားတဲ့စာအုပ်တွေဖြစ်တယ်ခင်ဗျားတို့အကယ်၍ internet အားပါရှိရင်လေခင်ဗျားတို့ကွန်ပျူတာတွေမှာကျွန်တော်ပြောတဲ့အရာတွေခင်ဗျာရှားကြည့်ခင်ဗျားတို့တွေ့လိမ့်ဒါကဘာလုံးကလက်ခံတဲ့စာအုပ်လည်းရှိတယ်အင်တာနက်မှာလည်းတင်ထားတဲ့သမိုင်းအထောက်အထားတွေဖြစ်ပါတယ်ဒီသမိုင်းအထောက်အထားတွေကိုကျွန်တော်တို့ဖွင့်ကြည့်တဲ့အခါကျတော့တန်ရှင်းသူဆိုတဲ့ဘုရားသခင်ကိုယုံကြည်ကိုးစားတဲ့လူတွေကိုအသွေးသွင်းခဲ့တဲ့လူကဘယ်လိုလဲဆိုတော့ခင်ဗျားတို့ပေါ်လိမ့်ကျွန်တော်လောလောဆယ်ကောင်းလို့ထားတာ24ချက်ရှိတယ်သို့ဆိုလည်းကျွန်တော်အချိန်ပေါ်မှာမူတည်ပြီးတော့ကျွန်တော်ဖြတ်လိုက်နော်24ချက်ရှိတယ်အများကြီးရှိတယ်သို့တော့ကျွန်တော်24ချက်ကျွန်တော်ဆွဲထားတယ်နံပါတ်1ကဘယ်မှာတွေ့ရလဲဆိုတော့rise and influence of the spirit of rationalism in Europe ဆိုတော့နော် rise and influence of the spirit of rationalism in Europe ဆိုတော့စာမျက်နှာ30မှာလက်ကီဆိုတဲ့သမိုင်းပညာရှင်ရေးထားတယ်ဒီသမိုင်းပညာရှင်စနေသေးမဟုတ်ဘူးသူကသမိုင်းပညာရှင်တကယ်ကဘာကအတိမပြုတဲ့သမိုင်းပညာရှင်တယောက်သို့သောခရစ်ယာန်တယောက်ပဲသူဘာရေးထားလဲဆိုတော့စာမျက်နှာ30မှာကျွန်တော်အင်္ဂလိပ်လိုမဖတ်တော့ဘူးဗမာလိုပဲတက်ရိုက်ပြန်လိုက်တော့မယ်နော်လက်ရှိလူသားများအတွင်းတဲ့အပြစ်မဲ့သောသူများကိုတပ်ဖြတ်ရာတွင်ယောမသည်တဲ့အခြားအဖွဲ့အစည်းများအတွက်တာလွန်သည်ဆိုသည့်အချက်ကိုတဲ့သမိုင်းကိုသိထားသည့်မြည်သည့် protestant ကမှညင်းဆိုကြလိမ့်မည်မဟုတ်ချေအပြစ်မဲ့တဲ့လူတွေကိုတတ်တဲ့အခါမှာတော့ယောမအထိတ်ပဲယောမတဲ့သားတဲ့လူတယောက်မှမရှိဘူးဒါကိုသမိုင်းနည်းနည်းပါးပါးလေ့လာတဲ့လူတွေတိုင်းဟာမငြင်းဘူးဆိုပြီးတော့သူကအဲ့လိုပြောတယ်ဒါကတော့သူကတော့ခြုံပြောလိုက်တာပေါ့နော်နံပါတ်2ကျွန်တော်ကြည့်နံပါတ်2ကဘယ်မှာတွေ့ရလဲဆိုတော့ Western Watchman ဆိုတဲ့စာဆောင်နော်အဲ့ဒီစာဆောင်ထဲမှာရေးထားတယ်1912ခုနှစ်နိုဝင်ဘာလ21ရက်နေ့မှာထုတ်တဲ့စာဆောင်အဲ့ဒီစာဆောင်မှာဘယ်လိုရေးထားလဲဆိုတော့ပြင်သစ်ပြည်ရှိတဲ့ Protestant 9000ကိုတဲ့ယေဆုများဤဖိအားပေးမှုကြောင့်တဲ့1529ခုနှစ်ဩဂုတ်လ24ရက်နေ့မတိုင်မီ2လအတွင်းကွက်မြက်တုတ်တင်ခဲ့သည်ထိုသတင်းကိုကြားရသောပုရဟန်းမင်းကြီးသည်ဝမ်းသာပီတိဖြစ်ခဲ့သည်ဟု Western Watchman စာအုပ်နိုဝင်ဘာလ21ရက်1912ခုထုတ်စာဆောင်ထဲမှာရေးထားတာကိုကျွန်တော်တို့တွေ့ရတယ်အဲ့ဒါလေးကျွန်တော်ဘာသာပြန်တာမှားကောင်းမှားလိမ့်မယ်ကျွန်တော်နည်းနည်းလေးကျွန်တော်ဖတ်ပြမယ်အင်္ဂလိပ်လို On August 24th 1527 the Catholics in France by pre-arranged plan under Jesuit influence murdered 70,000 Protestants within the space of 2 months. The Pope rejoiced when he heard the news of successful outcome. Watch Western Watchman, November 21, 1912. တွေ့ရ Jesus ဆိုတာခင်ဗျားတို့ G-E-S-U-I-D Jesus ဆိုတဲ့ဥစ္စာခင်ဗျားတို့နည်းနည်းဒီဝါဟာရကိုနည်းနည်းလေးအစိမ်းကောင်းစိမ်းလိမ့်မယ် Jesus ဆိုတာတခြားပုဂ္ဂိုလ်တွေပြောတာမဟုတ်ဘူးတဲ့နော်အဲ့ဒီပုဂ္ဂိုလ်တွေဘာသာရေးအဖွဲ့အစည်းတွေကလူပြိုအဖွဲ့သူတို့အဲ့ဒီအဖွဲ့တွေဝင်တဲ့လူတွေကမိမယူလို့မရဘူးသူတို့ကိုသူတို့နာမည်ဘယ်လိုပေးထားလဲဆိုတော့ God Marines လို့ပေးထားတယ် Marine တက်ဆိုတာသိတယ်မလားအမေရိကန်ပြည် Marine တက်ဆိုတာဒါကလက်သံပြောင်းတယ် God Marine လို့သူတို့ကိုသူတို့ပေးထားတယ်လူပြိုတွေကြီးပဲစုထားတဲ့အဖွဲ့အဲ့ဒီဘုတ် Jesus ခေါ်တယ်ဒီပုဂ္ဂိုလ်တွေကနော်သူတို့နဲ့ယုံကြည်ခြင်းမတူတဲ့လူတွေဆိုလို့ရှိရင်ပြတ်သားပြောင်တင်းတုတ်တင်ကွက်ပြန့်တတ်တဲ့ပုဂ္ဂိုလ်တွေဖြစ်တယ်ဆိုတော့တမိုင်းမှာကျွန်တော်တို့ဆက်ဖတ်တော့တဲ့အခါမှာအများကြီးမှာကျွန်တော်တို့တွေ့ရပါတယ်ပြောချင်တာကတော့နှစ်ချက်ရှိပြီတော့ကျွန်တော်တင်ပြခဲ့တာနောက်တစ်ချက်ကတော့ဘယ်မှာတွေ့ရလဲဆိုတော့စာအုပ်နာမည်ကစာအုပ်ရေးတဲ့လူက Thompson နော်ရေးတဲ့လူက Thompson စာအုပ်နာမည်တော့ The Papacy and the Civil Power ဆိုတဲ့စာအုပ်ထဲမှာတွေ့ရတယ်
နော်စောက်ထဲမှာဘယ်လိုတွေ့ရလဲဆိုတော့ကျွန်တော်ဖတ်ပြမယ်ဘုဒ္ဓဝါကြိုင်ဝမ်ဘုရားတော်ပြည်သစ်မှာရှိတယ်ဘုဒ္ဓဝါကြိုင်ဝမ်တွင်တဲ့မာတုရပေခြင်းနဲ့ကင်းလို့သည့်ရွာဟူ၍တရွာမှမရှိပါအဲ့ဒီဘုဒ္ဓဝါကြိုင်ဝမ်ထဲမှာဆိုလို့ရှိရင်ပြင်မြင်ကြီးဟောပေါ့ညီပြန်ကြီးဆိုတော့ရွာတွေတဲထားတာပေါ့နော်ရွာတွေအများကြီးတဲထားတယ်အဲ့ဒီရွာတွေထဲမှာတဲ့မာတုရပေခြင်းနဲ့ကင်းလို့တဲ့ရွာဆိုတာတရွာမှမရှိဘူးတဲ့ဝါဒန်စီများအားမိရှုအသက်ခံဝါဒန်စီများသည်မိရှုအသက်ခံကြသည်တဲ့မိခင်နှင့်ကလေးငယ်များအပါအဝင်လူကြီးလူငယ်များစွာတို့သည်ညစ်ပတ်ပေးနေသည့်အချုပ်ခန်းများဆိုင်မှုများတွင်ပေပွဲဝင်ကြသည်တဲ့တချို့မှာတဲ့ဆောင်းရာသီနှင်းထူးထူးအချိန်တွင်ဖနှက်မပါကိုဗလာနှင့်နေနေနံခံကြသည်တဲ့သူတို့၏အိမ်ယာများကိုအသိခံကြသည်တဲ့ယုံကြည်မှုမှားယွင်းသူများဟုအဆွဆွဲခံရသောထိုသူများသည်တဲ့ကတ်တိုင်အတင်ခံကြသည်ကျိတ်ဆုံများတွင်ဆွဲခြင်းခံကြသည်အသက်ရှင်လျက်မိရှုအသက်ခံခြင်းခံရတယ်အသင်းတော်အတွဲတဲ့၎င်းတို့၏ပစ္စည်းများကိုအသိခံကြသည်ဆိုရေးထားတယ်ယုံကြည်ခြင်းကြောင့်နော်အသက်ခံခဲ့ရတဲ့ပုဂ္ဂိုလ်တတ်တဲ့ပုဂ္ဂိုလ်ကတော့ယောမအဲ့ဒီတော့ယောမအခုယောမပြောချင်တာမဟုတ်နော်အဲ့ဒီတော့ယောမတော်တော်ကျမ်းတယ်သူတစ်ပြည့် dark ages ခေါ်တဲ့15 16 19 18အဲ့ဒီယာစုနှစ်မှာဆိုလို့ရှိရင်အကြီးအကျယ်သူနဲ့ယုံကြည်ခြင်းမတူတဲ့လူတွေကိုတတ်ခဲ့တယ်ဆိုတော့အဲ့ဒီယောမနဲ့ဘာဘူးလုံးနဲ့နော်တန်ရှင်းသူတွေကိုကွက်မြက်တယ်ဆိုတဲ့နေရာမှာတူးနေတာကိုကျွန်တော်တို့တွေ့ရတယ်နောက်တစ်ခုကြည့်အောင်နောက်တစ်ခုကတော့ဒေါက်တာဂျီဂျီကော့တန်ဆိုတဲ့ပုဂ္ဂိုလ်ကြီးတယ် Anglican Essay ဆိုတဲ့စာအုပ်နော်အဲ့စာအုပ်ထဲမှာဘယ်လိုလဲဆိုတော့ဘိရှော့များသည်တဲ့မိမိနဲ့အတွင်ဘာသာရေးဖောက်ပြန်သူများရှိမရှိလူနေရက်ွက်များတွင်သွားကွာအနည်းဆုံးတစ်နှစ်လျင်တစ်ကြိမ်ဆောင်သားရမယ်ဘာသာရေးဖောက်ပြန်သူတဦးတယောက်ကိုကူညီမဆသူများကိုအသင်းတော်မှထုတ်ပစ်ပြီးပေရန်ပေးရမည်ဘာသာရေးဖောက်ပြန်သူတို့ကိုလည်းထိုနည်းနေစီရင်ရမည်ဒါပေရန်ပေးရမှာပေါ့ထိုဖြစ်ရများကိုသီလျက်နှင့်လစ်လျရှုထားသည့်ဘုရင်သားတော်များကိုပိုယဟန်မင်းကြီးကနမ်းချပြစ်မည်အဲ့လိုရေးထားတဘောကဒီမှာတော့ဘာသာရေးဖောက်ပြန်သူစကားတွေပါလာတယ်ဘာသာရေးဖောက်ပြန်သူတွေကိုစုံစမ်းရမယ်တွေ့မယ်ဆိုလို့ရှိရင်တည်တံပေးရမယ်ကုညီတဲ့လူတွေတည်တံပေးရမယ်အကယ်၍များတည်တံမပေးတဲ့လူတွေတခြားလူမပြောနဲ့ဘုရင်သားတော်ဖြစ်ရင်တော့မှပဲပိုယဟန်မင်းကြီးအဲ့ဒီဘုရင်သားတော်ကိုနမ်းချပြစ်ရမယ်ဆိုပြီးတော့ဖော်ပြထားတဲ့အရာကိုဒေါက်တာဂျီဂျီကော့တန်ရဲ့ Anglican Essay ဆိုတဲ့စာအုပ်ထဲမှာတွေ့ရတယ်အဲ့ဒီမှာကျွန်တော်တခုကြားဖြတ်ရှင်းနေတာဘာသာရေးဖောက်ပြန်သူဆိုဘယ်လိုလဲကျွန်တော်စကားနဲ့ကျွန်တော်ဒါမရှင်းဘူးเนาะစာအုပ်ကလေးတစ်ခုထဲမှာပါတယ် The Directory for the Inquisitor ဆိုတဲ့စာအုပ်เนาะစာအုပ်နာမည်က Directory for the Inquisitor ဆိုတဲ့စာအုပ်စာမျက်နှာ148ကနေ148မှာတစ်ခုတွေ့ရမယ်169မှာတစ်ခုတွေ့ရမယ်အဲ့ဒီဘာသာရေးဖောက်ပြန်သူဆိုတာဘယ်လိုလဲဆိုတော့သူဘာသာအနည်းဖွင့်ထားတယ်ကျွန်တော်ဖတ်မယ်ဒီရဲမဲ့ဖတ်လိုက်မယ်နော်သူရေးထားတဲ့အတိုင်းဖတ်လိုက်မယ် He is a heretic who does not believe what the Roman hierarchy teaches ဒါဆိုခင်ဗျားတို့သိတယ်နော်ကျွန်တော်တို့အသိတော်မှာစာတတ်တဲ့လူတွေကြီးပဲ heretic လို့ခေါ်တဲ့ပုဂ္ဂိုလ်တွေရာတဲ့ယောမအစင်းစင်းကနေပြီးတော့သွန်သင်တဲ့အရာတွေကိုမယုံကြည်တဲ့လူက heretic ပဲဘာသာရေးဖောက်ပြန်သူဆိုတာဘယ်လိုလဲ heretic ဆိုတာဘာမှလို့ဆိုဘာသာရေးဖောက်ပြန်သူဟာတဲ့ယောမအာနာပိုင်အစင်းစင်းရဲ့သင်ကြားသွန်သင်မှုကိုမယုံကြည်တဲ့လူမှန်သမျှသည် heretic ဖြစ်တယ်ဆိုတော့ကျွန်တော်တို့နောက်ပိုင်းဆိုလို့ချင်းဘာသာရေးဖောက်ပြန်လို့ဆိုတော့အဲ့ဒီအတိတ်ပဲနော်ကဲနောက်တစ်ခုကျွန်တော်ကြည့်အောင်ယောမအတက်ခဲ့တာတွေကြည့်အောင် Cardinal Bellarmine famous champion of Romanism ဆိုတဲ့စာအုပ်နော်အဲ့ဒီစာအုပ်ထဲမှာစာမျက်နှာ90ကျော်မှာရေးဆက်ဆိုမကောင်းမှုများမှာကတင်ရတဲ့ဘာလို့ဖတ်ရမကောင်းလို့
မကောင်းမှုမြတ်မှာကဲတင်ရနဲ့ဘာသာရေးဖောက်ပြန်သူများကိုတတ်ယုံကလွဲပြီးတော့အခြားနည်းလမ်းမရှိဘူးတဲ့အဲ့ဒီတော့တည်းအဲ့လိုပေါ်ပြထားတယ်ဘာလောကကြီးကမကောင်းတော့ဘူးတဲ့မကောင်းမှုများကိုကဲတင်မှုရန်အတွက်တဲ့ဘာသာရေးဖောက်ပြန်တဲ့ခုနက heretics တွေကိုတတ်ယုံကလွဲပြီးတော့အခြားနည်းလမ်းမရှိတဲ့ယောမသည်တဲ့ဘာသာရေးဖောက်ပြန်သူဟုထင်မြင်သူများကိုပထမအဆင့်အနေဖြင့်အသင်းတော်မှာထုတ်မယ်ဒုတိယအဆင့်အနေဖြင့်ဒဏ်ငွေချမှတ်မယ်တတိယအဆင့်အနေဖြင့်နည်းနည်းမယ်နောက်ဆုံးအဆင့်အနေဖြင့်ကွက်မြင့်မယ်ဆိုလို့ရေးထားတယ်ဒါဆိုလို့ရှိရင်တော့တန်ရှင်းသူများရဲ့အသွေးကိုတောက်ရတာနှိမ့်ချက်တယ်ဆိုတဲ့အမျိုးသမီးကဘယ်လိုလဲဆိုတော့တော်တော်ရှင်းပါပြီနော်တော်တော်ရှင်းပါပြီဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ခင်ဗျားတို့အားပေးတာတယ်ခင်ဗျားတို့ကျွန်တော်တို့လည်းကျွန်တော်တို့ရဲ့ယုံကြည်ခြင်းအတွက်ကျွန်တော်တို့အသက်မသေးရဘူးလို့မပြောနိုင်သေးဘူးကျွန်တော်အသက်ရှင်နေသေးတာကိုပြောလို့မရသေးဘူးသို့တော်လည်းပဲကျွန်တော်တို့ခင်ဗျားတို့အားပေးစကားလေးခရစ်တော်ဖျားပြောခဲ့တယ်ဗျယောဟန်ခန်းကြီး16အငယ်2ကနေ3မှာသင်တို့သည်တဲ့စိတ်မပြတ်စေခြင်းကဤစကားကိုငါဟောပြော၏လောကီသားတို့သည်သင်တို့ကိုတရားစရာမှနှင်ထုတ်လိမ့်မည်သင်တို့ကိုတတ်သောသူမည်ဒီကားသင်တို့ကိုဆိုတာခုနကတော့ယုံကြည်သူတွေကိုခင်ဗျားတို့ကျွန်တော်တို့အပါအောင်ယုံကြည်သူတွေကိုတတ်သောသူမည်ဒီကားဖျားဘုတ်ကိုငါပြုပြီဟုထင်မှသောအချိန်ကာလရောက်လိမ့်မယ်ယုံကြည်သူတွေကိုတတ်ရတာဖျားသခင်အမှုတော်ဆောင်တယ်လို့အဲ့လိုထင်တဲ့အချိန်ရောက်လာလိမ့်မယ်ခမည်းတော်ကိုမသိငါ့ကိုလည်းမသိသောကြောင့်ထိုးထိုးပြုကြတယ်ကျမ်းစာထဲမှာအဲ့လိုရေးထားတယ်ဆိုတော့အတိတ်တုန်းကတော့ယုံကြည်သူတချို့ဟာတန်ရှင်းသူလို့ခေါ်လို့ရတဲ့ဘုရားသခင်ကိုကိုးစားတဲ့လူတွေတော့ဘာပဲဖြစ်ဖြစ်နော်ကွက်မြချင်းခံခဲ့ကြရတယ်ကွက်မြချင်းခံခဲ့ရတယ်ကျွန်တော်တို့ခင်ဗျားတို့လည်းမပြောနိုင်ဘူးတဲ့သို့တော်လည်းပဲအဲ့လိုလုံနေတာတဲ့ဘုရားမသိလို့ပါခရစ်တော်ကိုလည်းမသိလို့ပါဒါကြောင့်မလို့ကျွန်တော်တို့ကဒီနေ့ကမ္ဘာလောကကြီးကိုခါဗလာဘုရားကိုသိအောင်ခရစ်တော်ကိုသိအောင်ကျွန်တော်တို့ကြိုးစားရမယ်ကျွန်တော်လည်းဒီကိစ္စဒါကြောင့်ခုလိုထပ်ပြီးတော့တရားဟောနေခြင်းဖြစ်တယ်နောက်တစ်ချိန်မှာခရုစိတ်ဆိုတာမပေါ်ဘူးယုံကြည်သူတမန်ကျမ်းစာကိုယုံကြည်တဲ့လူတွေကိုတတ်မယ်ဆိုတဲ့အချိန်မပေါ်ဘူးအဖြစ်မဖြစ်ပြဖို့ကျွန်တော်တို့ခါဗလာဘုရားကိုသိအောင်နော်ခရစ်တော်ဘုရားကိုသိအောင်ကျွန်တော်တို့အချင်းချင်းကျွန်တော်တို့အာယူပြုရမယ်အကယ်အဲ့လိုမသိဘူးဆိုလို့ရှင်တော့နောက်တစ်ချိန်လည်းတတ်အောင်ပါပဲခင်ဗျားတို့လည်းကျွန်တော်တို့လည်းအသက်ခံကြအောင်ပါပဲ6ခုရှိသွားပြီနံပါတ်9ကတော့brief Bible reading ဆိုတာအစာမျက်နှာ16မှာတွေ့ရတယ်နော်တန်ရှင်းသူတို့ကွက်မြက်တဲ့အခါမှာဘယ်သူတွေလဲဆိုတာကိုဒီမှာ1208ခုနှစ်တွင်တဲ့ Pope Innocent III ဦးဆောင်ပြုလုပ်သည့်ခရုစိတ်တွင်တဲ့ယောမသွန်သင်ခြင်းများနဲ့ဆန့်ကျင်သောယုံကြည်ခြင်းများကိုလက်ခံသူတန်ပေါင်း100လောက်အသက်ခံခဲ့ကြရသည်ဟုတ်မနေဘူးနော် Pope Innocent တတ်လက်ထက်1208ခုနှစ်မှာတန်ပေါင်း100လောက်သက်ခံခဲ့ရတယ်တဲ့ Swiss နိုင်ငံမှာ Protestant များဖြစ်သည့် Waldensi လို့ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ခင်ဗျားတို့နားလည်ဖို့က Swiss နိုင်ငံက Protestant ပြင်သစ် Protestant များဖြစ်သည့် Albigensi နော် Albigensi လို့ပြောမယ်ဆိုလို့ရှိရင်ပြင်သစ် Protestant အဲ့ဒီအဖွဲ့နှစ်ဖွဲ့ကလည်းတသန်းလောက်အသက်ခံရတယ် Protestant 9 သိန်းမှာတဲ့ Jesus ညာဤလက်ချက်ဖြင့်1540မှ1580အတွင်းအသက်ခံခဲ့ရတယ်နော်လူပေါင်း3 သိန်းခွဲသည်တဲ့ Protestant 3 သိန်းခွဲပေါ့ဗျာ Inquisition ကြောင့်နှစ်ပေါင်း30အတွင်းအသက်ခံခဲ့ရတယ် Charles the 5th ကတဲ့ Protestant များနဲ့ဆန့်ကျင်သောအမိန့်ထုတ်ပြန်သည့်နောက်ပိုင်း38နှစ်အတွင်း Protestant 9000ကတ်တိုင်တင်ပြီးတော့ခေါင်းဖြတ်မိရှုအသက်ခံခဲ့ရတယ် Duke of Alva ဤစီမံအုပ်ချုပ်ရေးကာလ9နှစ်အတွင်းတွင်တဲ့ Protestant 18000အသက်ခံခဲ့ရသည်ဆိုပြီးတော့ Brief Bible Reading ဆိုတဲ့စာမျက်နှာ16မှာရေးထားတယ်။သဘောကတော့ Protestant ဆိုတဲ့တမန်ကျမ်းစာအတိုင်းလိုက်တဲ့ပုဂ္ဂိုလ်တွေကျွန်တော်အရင်တော့လေ့လာတွေ့ရှိတာတန်50ကျော်60ပဲအခုတန်100တိအောင်တော့ရှိတယ်ဆိုတော့တန်ရှင်းသူတွေနဲ့အသွေးကိုတားနှိမ့်ချိုက်တယ်ကျင်နဲ့တယ်တောက်သုံးရတာကိုကြိုက်တယ်ဆိုတဲ့အမျိုးသမီးအတင်းတော်တော့ဆိုကျွန်တော်တို့ပေါ်ပါပြီနော်
ဒါ9ချက်ပဲရှိသေးတယ်10ချက်တန်း90လောက်သော protest များသည်ဘာသာရေးဖောက်ပြန်သူများအဖြစ်သတ်မှတ်ခံရကတဲ့ယောမဤတပ်ဖြတ်ခြင်းကိုခံရသည်တနည်းကို4000ခန့်မြအသက်ခံရပါသည်ထို့တဲ့ပင်ပိုနေသေးတယ်ဆိုပြီးတော့ The History of Romanism ဆိုတဲ့စာမျက်နှာ941နဲ့942မှာတွေ့ရတယ်တနည်းခမရတို့ကျွန်တော်တို့လို့နော်ယုံကြည်သူတွေဘုရားသခင်ပြောတဲ့လုံမယ်ဘုရားသခင်ကိုယုံတယ်ဘုရားသခင်ခိုင်းတဲ့လုံမယ်ဆိုတဲ့ပုဂ္ဂိုလ်ကြီးအဲ့ဒီအမောင်ခေတ်တုန်းကတစ်နှစ်ကို4000လောက်အနည်းဆုံးအသက်ခံခဲ့ရတယ်ဆိုတော့သူကတော့သူလက်လန်းမေးတယ်လို့ပေါ့နော်သူကလည်းဒီသမိုင်းပညာရှင် John Dowling ဆိုတဲ့ပုဂ္ဂိုလ်ကရေးထားတယ်ကျွန်တော်တွေ့ရတယ်ကျွန်တော်ဖောက်မယ်နော်နည်းနည်းလေးအချိန်9မိနစ်လောက်ခင်းရသေးတယ် Catholic Words and Actions ဆိုတဲ့စာမျက်နှာ59နဲ့60နော် Catholic Words and Actions ဆိုတဲ့စာမျက်နှာ59နဲ့60 1949ခုနှစ်သိမကြသေးဘူးနော်ကျွန်တော်တို့မွေးပြီးကျွန်တော်တို့လူဖြစ်ပြီး1949ခုနှစ်မှာ1953ခုနှစ်အတွင်းတဲ့ကိုလံဘီယာနိုင်ငံနဲ့တောင်အမေရိကနိုင်ငံများတွင်တောင်အမေရိကနိုင်ငံပရိုတက်စစ်များအပေါ်ယောမပြုခဲ့သည့်နှိမ့်ဆက်ညှဉ်းပန်းမှုမှာပြင်းထန်လာပါသည်တောင်အမေရိကတိုင်းမှာရှိတဲ့ကိုလံဘီယာနိုင်ငံအပါအဝင်တောင်အမေရိကတိုင်းမှာရှိတဲ့နိုင်ငံတွေမှာရှိတဲ့ပရိုတက်စစ်တွေကိုတဲ့ယောမအတင်းတော်နှိမ့်ဆက်တော့ပြင်းထန်တယ်တဲ့1949နဲ့53မှာယောမအတင်းတော်သည်တဲ့ကိုလံဘီယာအစိုးရကိုထောက်ပံ့ကအတင်းတော်များကိုတုတ်တင်ခိုင်းခဲ့သည်တဲ့အချို့ကိုပြစ်တက်ခဲ့သည်တဲ့ကိုလံဘီယာအတင်းတော်ကယောမရဲ့ထောက်ပံ့ခြင်းရပြီးတော့တဲ့အတင်းတော်တွေကိုတုတ်တင်ခဲ့တယ်တဲ့အချို့ကိုပြစ်တက်တယ်တဲ့အချို့ကိုရည်နှစ်တက်တယ်တဲ့အသက်ခံရသူပေါင်းတဲ့6000နဲ့ပတ်သက်သည့်အထောက်အထားများရှိတယ် Pope Pius စနစ်ကတဲ့ကိုလံဘီယာသမ္မတကိုတဲ့ထိုအတင်းတော်ကြီးအမြင့်ဆုံးသောဆုပေးအပ်ချီးမြှင့်ခဲ့တယ်။ဘာကြောင့်လဲဆိုတော့နော် protestant တွေကို6000လောက်ကိုတတ်ပေးခဲ့တဲ့အတွက်ကြောင့်အဲ့ဒီအတင်းတော်ရဲ့အမြင့်ဆုံးသောဆုကိုချီးမြှင့်ခဲ့တယ်။သို့တော်လည်းပဲအခုခေတ်ယောမအတင်းတော်ကတော့အရင်ခေတ်တုန်းကအတင်းတော်မျိုးမဟုတ်တော့ဘူးကျွန်တော်လွန်ခဲ့တဲ့နှစ်ပတ်လောက်တုန်းကကျွန်တော် TV ကြီးနဲ့ဗာကြားလဲဆိုတော့ခုတက်လာတဲ့ Pope Francis ကဗာပြောလဲဆိုတော့လူမျိုးတစ်မျိုးနဲ့တစ်မျိုးဘာသာတစ်ခုနဲ့တစ်ခုခွဲခြားခြင်းမရှိပဲနဲ့တဲ့လူပေါင်းဆိုလို့ရှိရင်ကဘာကြီးမှာငြိမ်းငြိမ်းချမ်းချမ်းနဲ့အတူရှင်တွေနေထိုင်ရမယ်တော်တော်ကွာဟိုအရင်ခေတ်တုန်းကယောမနဲ့အခုယောမနဲ့တော်တော်ကွာအဲဒါကြောင့်မို့လို့အခုကျွန်တော်တက်တည်ပြုနေတာဒီဘာဘူးလို့ဆိုတာတစ်ချိန်လုံးကဘလူဖြစ်ခဲ့တယ်ဆိုတော့တက်တည်ပြုနေတာဒါမျိုးနောက်ပိုင်းအချိန်မှာဘာဘူးလို့ဆိုတာတစ်ချိန်လုံးကယောမဖြစ်ခြင်းလည်းဖြစ်မယ်တခြားရှုပ်ထွေးတဲ့အဖွဲ့အစည်းတွေလည်းဖြစ်ခြင်းလည်းဖြစ်နိုင်တယ်ဆိုပြီးတော့ကျွန်တော်တို့အတင်းတော်ကယုံကြည်တယ်နော်ဘာသာရေးကိုရှုပ်ထွေးမှုပြုလုပ်ပြီးတော့လူတွေကိုအထူးသဖြင့်ယုံကြည်သူတွေကိုတတ်မဲ့အဖွဲ့ကယောမပဲဘာဘူးလို့မဲတစ်ချိန်လုံးကတော့အဲ့ဒါယောမဖြစ်ခဲ့တယ်နောက်တစ်ချိန်မှာဘာဖြစ်မယ်ဆိုတာကျွန်တော်တို့မပြောနိုင်ပါဘူးတဲ့ဒါတစ်ချိန်လုံးကတော့ယောမအတင်းတော်ကအဲ့ဒီလိုတွေပြုလုပ်ခဲ့တာကျွန်တော်တို့သမိုင်းအထောက်အထားတွေရတွေ့ရပါတယ်နော် Pope Alexander the Fourth ဆိုတဲ့စာအုပ်သူ့အကြောင်းရေးထားတဲ့စာမျက်နှာ104မှာဆိုလို့ရှိရင်ဘာသာရေးဖောက်ပြန်သူများဖြစ်ကြောင်းသိလျက်နေနဲ့မြေမြုပ်သင်္ကြိုပေးသူများသည်တဲ့နော်ဘာသာရေးဖောက်ပြန်သူတွေတော့မဟုတ်ဘူးဘာသာရေးဖောက်ပြန်သူများသိလျက်နေနဲ့မြေမြုပ်သင်္ကြိုပေးတဲ့လူများသည်အလောင်းကိုပြန်ဖော်မပေးရင်အပြစ်ဒဏ်ကြခြင်းမှကင်းလို့လိမ့်မည်မဟုတ်မလေးနော်ခုနပြောတဲ့ယောမအတင်းတော်ရဲ့ယုံကြည်ခြင်းနဲ့မကိုက်ညီတဲ့လူတွေတီးသွားတဲ့အခါမှာမြုပ်မပေးရဘူးမြုပ်ပေးမယ်ဆိုလို့ရှိရင်မြုပ်ပေးတဲ့လူမှာတာဝန်ရှိတယ်ဒါကြောင့်မလို့အဲ့ဒီအလောင်းကိုပြန်ဖော်မယ်သူတို့ဘယ်လိုလုပ်မယ်တော့မသိဘူးပြန်မြုပ်မပေးရဘူးသဘောကတော့အဲ့ဒီအချိန်တုန်းကဘယ်တော့တောင်ဆိုးတယ်လဲဆိုတော့ဘုရားသခင်နှုတ်ကပတ်တော်ကိုကြိုက်ဆွဲပြီးတော့ဘုရားသခင်ပြောတဲ့စကားကိုပဲလိုက်နာမယ်ဘုရုစကားမှလိုက်မနာဘူးဆိုတဲ့ပုဂ္ဂိုလ်တွေဟာသိရင်တောင်မှပဲတကြိုးပေးမယ်လို့မရှိဘူးအဲ့တော့အခြေအနေတန်ရှင်းသူတွေကအကွက်မြက်ခံခဲ့ရတော့ကျွန်တော်တို့တွေ့ရတယ်နော်
history of the Church of God ဆိုတဲ့စာအုပ် chapter 14မှာဗာတွေ့ရလဲဆိုတော့ Pope Innocent the Third နော် Honorius the Third Gregory the Ninth Pope 3ယောက်အဲ့ဒီပုပ်ရဟန်းမင်းကြီးတို့လက်ထက်1209ခုနှစ်မှာ1229ခုနှစ်အတွင်းတဲ့ဒါပြင်သစ်ပြည်မှာတခုတည်းပြင်သစ်ပြည်တောင်ပိုင်းတွင်တဲ့ယောမအသင်းတော်မှာပြုလုပ်သည့်ဘာသာရေးစစ်ပွဲသည်လူသမိုင်းတွင်ဝမ်းနည်းစရာအကောင်းဆုံးသွေးမြေကြသည့်အဖြစ်တစ်ခုတွင်ပါဝင်ပါသည်အဘိကျန်းစီများတသန်းမှ2သန်းလောက်ထိအသက်ခံခဲ့ကြရသည်အဘိကျန်းစီဆိုတာဒီနိုကဓမ္မအောင်ကျမ်းပရပိုက်တွေကိုအလွတ်ကျက်ပြီးတော့ဘုရားသခင်ပြောတဲ့အတိုင်းနေမယ်ဘုရားသခင်ခိုင်းတဲ့အတိုင်းလုပ်မယ်ဆိုတဲ့ပုံကိုယ်ကြီးပြင်သစ်တယ်အဲ့ဒီပုံကိုယ်ကြီးဆိုလို့ရှိရင်1209ခုနှစ်ကနေ1229ခုနှစ်ကြာမှာတသန်း2သန်းလောက်တောင်းမှပဲအသက်ခံခဲ့ရတော့ကျွန်တော်တို့တွေ့ရပါတယ်နော် Popery enemy to civil liberty ဆိုစာမျက်နှာ104နဲ့105မှာယောမအသင်းတော်သည်တဲ့ Protestant 68သန်း5သိန်းကိုသွေးမြေကျစီခဲ့သည်ဝင်းနေကြပဲနော်ဝင်းနေကြပဲဆိုတော့ဒီလောက်ဆိုလို့ရှိရင်လုံလောက်ပါပြီကျွန်တော်တို့တန်ရှိသူတွေနဲ့အသွေးကိုတောက်ရတာနှိမ့်ချိုက်တယ်ဆိုတဲ့အမျိုးသမီးဟာတခြားလူမဟုတ်ဘူးနော်တခြားလူမဟုတ်ဘူးတစ်ချိန်လုံးကအလေခစ်တုန်းကယောမတင်းတော်ဖြစ်တယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်ဘာဖြစ်လို့မြို့ကြီးအဲ့ဒီအမျိုးသမီးကိုဘာဖြစ်လို့မြို့ကြီးလို့လဲပွဲရတဲ့အတွက်ကျွန်တော်တို့ကအဲ့ဒီအမျိုးသမီးကဘာဖြစ်လို့လဲဖြစ်တယ်နော်ဒီနေ့အပြင်အဲ့ဒီအမျိုးသမီးလို့တဲ့ကြံရလက္ခဏာတွေကရှစ်ခေယောမနဲ့လဲတူးနေတဲ့အတွက်ကြောင့်ကျွန်တော်တို့လူသားအလေခစ်မှာယောမဘာဖြစ်လို့ဖြစ်ခဲ့ပါလားဆိုတော့ကျွန်တော်တင်ပြခြင်းဖြစ်ပါတယ်ဒီမှာသူကပြောချင်တာဘာဖြစ်လို့ဆိုတဲ့ဒီရှုပ်ထွေးတဲ့ရက်ဆက်တဲ့အဖွဲ့အစည်းဆိုတာတစ်ချိန်လုံးကယောမဖြစ်ခဲ့ပဲမလို့လေနောက်ပိုင်းမှာလည်းအဖွဲ့အစည်းနာမည်တစ်မျိုးမျိုးနဲ့လူအမျိုးမျိုးနဲ့ပေါ်လာလေဦးမယ်တဲ့အဲ့ဒီဟာကိုကျွန်တော်တို့ဂရုစိုက်အောင်ကျွန်တော်တို့လူတွေရဲ့စာဝတ်နေတနည်းအားဖြင့်တရားဟောဆရာတွေရဲ့စာဝတ်နေလေးတစ်ခုလေးနဲ့အခြေပြုပြီးတော့တည်ဆောက်ထားတဲ့ဘာသာရေးအဖွဲ့အစည်းတွေရှိကောင်းရှိလိမ့်မယ်ဒါတွေကိုကျွန်တော်တို့ဂရုစိုက်ရမယ်တနည်းအားဖြင့်လူတွေကိုရှုပ်ထွေးစေဖို့ရတဲ့ဒုက္ခပေးရုံလောက်ဖွဲ့စည်းတဲ့ဘာသာရေးဖွဲ့စည်းတွေလည်းရှိကောင်းရှိလိမ့်မယ်ဒါတွေလည်းကျွန်တော်တို့ဂရုစိုက်ရမယ်တဲ့ဒါတွေအကုန်လုံးဟာဘာဘူးလို့မယ်နော်ဘာဘူးလို့ရဲ့အနေနဲ့ပဲရှုပ်ထွေးခြင်းလို့အဓိပ္ပာယ်ရဖျားသခင်ရဲ့အလုံးမတန်းမှတိကျပြတ်သားတဲ့အမိန့်တော်ကိုရှုပ်ထွေးအောင်လုပ်ပြီးတော့ဖျားကိုကျွန်တော်တို့ရဲ့မျက်ပေါက်ကနေပြီးတော့မျက်ွယ်စီတဲ့အရာတွေအကုန်လုံးဟာဘာဘူးလို့ဖြစ်တယ်ဒါကြောင့်မလို့ဒီမှာယာတိကျန်ခန်းကြီး14အငယ်ချကျွန်တော်ဖတ်ခဲ့ပြီဘာဘူးလို့မြို့ကြီးတူအဲ့ဒီပုံကိုယ်တွေကပြိုလဲမှာပဲဒီနေ့မိမတရားသောမေထုံးကြီးအစိတ်တော်တီးဟူသောစပြည့်ကြီးကိုလူမျိုးအပေါင်းတို့ကတိုက်လိပြီးတော့အဲ့ဒီဘာဘူးလို့နေရပြိုလဲမယ်ဒါကြောင့်မလို့အဲ့ဒီထဲကနေပြီးတော့ထွက်ခဲ့ပါကျွန်တော်တို့ထွက်ခဲ့ပါအဲ့တော့ကျွန်တော်တို့ရဲ့အသက်တာကိုကျွန်တော်ဒီနေ့စမ်းစစ်ဖို့လိုလာပြီနော်ကျွန်တော်တို့အရှုပ်တော်ဘုံထဲမှာပဲကျွန်တော်တို့ဒီနေ့အသက်ရှင်နေတုံးမလားကျွန်တော်တို့လူမျက်နှာမတောက်ဘူးဘုရားသခင်ကြီးတဲ့ဘုရားသခင်ပေးတဲ့နှုတ်ကပတ်တော်တိုင်းမှာအသက်ရှင်မဲ့ကျွန်တော်ကတော့ကျွန်တော်စိတ်ထဲမှာကျွန်တော်သားသမီးတွေကျွန်တော်အားပေးတယ်ကျွန်တော်ညီကောင်မောင်နှမတွေအားပေးတယ်ကျွန်တော်တခါတုန်းကတစ်ချိန်တုန်းကကျွန်တော်အမှုတော်ဆောင်ခဲ့တဲ့အချိန်တုန်းကတချို့ပုဂ္ဂိုလ်တွေကဒီအတင်းတော်တွေထဲမှာလဲ clip တွေရှိတယ်သူ့အဖွဲ့နဲ့သူရှိသူသီးတယ်ရဲရဲကိုမင်းငါတို့ဖွဲ့ထဲမှာပါငါတို့ဖွဲ့ထဲမှာမင်းကိုငါတို့ကငါတို့အဖွဲ့သားလို့တတ်မှတ်တယ်ဆိုတဲ့အပိုင်းလေးတွေကျွန်တော်တို့ကြုံတွေ့ခဲ့ရပါတယ်ကျွန်တော်အနေနဲ့တော့ယာရုမရခြင်းနေပါသေးဗျာနော်ယာရုမရခြင်းနေပြင်ဆင်ပြုတ်ချင်လဲနေပါသေးပြုတ်ပါသေးနော်ဘုရားသခင်တို့ကတော့ပဲကျွန်တော်ရဲ့နှလုံးသားထဲမှာလူမျိုးခွဲခြားမှုဆိုတာမရှိဘူးအကုန်လုံးကဘုရားသခင်ဖန်ဆင်းထားတဲ့လူတွေကြီးပဲအကုန်လုံးကကျွန်တော်တို့ကနောက်ပြီးတော့သူတော်စင်သူတို့မှလည်းမရှိဘူးအကုန်လုံးကဘုရားသခင်ကြီးမှာအပြစ်သားတွေကြီးပဲအကုန်တူပဲဒါမှမဟုတ်အဓိကချက်ကဘာလဲဆိုကျွန်တော်တို့အကုန်လုံးကဘုရားသခင်ခြေတော်ကြီးမှာဒူးထောက်ရမယ်ကျွန်တော်တို့အကုန်လုံးကဘုရားသခင်ခြေတော်ကြီးမှာ
အပြစ်ကွန်းလို့ကတောင်းကပြီးတော့ကျွန်တော်တို့ကယ်တင်ခြင်းစီမံကိန်းတွေကျွန်တော်တို့ကိုယ်တိုင်ဘုရားသခင်နဲ့ဆက်ဆက်ပြီးတော့ကျွန်တော်တို့ပြုရမယ်ဘုရားသခင်ပေးထားတဲ့နှုတ်ကပတ်တော်နဲ့ကျွန်တော်တို့အသက်ရှင်ရမယ်ဒါပဲကျွန်တော်တို့နားတယ်ဆိုတော့ကျွန်တော်တို့ကအဲ့လိုအသက်တာမျိုးဒီနေ့ရှိနေသလားရှုံနေတဲ့အပွဲအစည်းတွေမှာပဲကျွန်တော်တို့ရှိတုံးမလားတချို့ကဘာဘူးလို့ဆိုတာယေရုရှလင်တချို့ကဘာဘူးလို့ဆိုတာကျွန်တော်တို့အတင်းတော်ရဲ့ general conference အမျိုးမျိုးအတိတ်ပဲဖွင့်ကြတယ်ဒါတော့ကျွန်တော်တို့တခြားတော့မသိဘူးသူကတမဲအထောက်ထားရတော့ဘာဘူးလို့ပြောတဲ့အခါမှာခုနပြောတဲ့ဘာဘူးလို့ရဲ့ကြံရင်လက္ခဏာတွေကယောမနဲ့ကိုက်နေတယ်ရှေးခေတ်ယောမနဲ့ကိုက်နေအဲ့တော့ရှေးခေတ်ယောမမျိုးနောက်ကျွန်တော်တို့ခေတ်မှာပေါ်လာပြီးတော့နော်အကယ်၍များကျွန်တော်တို့ခင်ဗျားတို့နှုတ်ကပတ်တော်တိုင်းလိုက်တဲ့အတွက်ကြောင့်ကျွန်တော်တို့တတ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုလုပ်ကြမလဲနော်ကျွန်တော်တို့ဘယ်လိုလုပ်ကြမလဲခရစ်တော်ဘုရားအားပေးထားတယ်အဲ့ဒီပုဂ္ဂိုလ်တွေကဘုရားမသိတရားမသိလို့ခရစ်တော်မသိလို့လုပ်တာတဲ့သူ့အတွက်အသေးခံတဲ့လူကအသက်တွေ့မယ်နော်သူ့အတွက်အနစ်နာခံတဲ့လူကအစတရားသောအကျိုးကိုပေးမယ်လို့ခရစ်တော်ဘုရားဂရုတော်ပေးထားတယ်ဒါကြောင့်ကျွန်တော်အနေနဲ့ဒီဘာဘူးလိုကြောင့်တက်တည်ခံရင်းနဲ့ခင်ဗျားတို့မြစ်တာစကားပြောချင်တာကတော့ကျွန်တော်တို့ဘယ်တော့သေမှမသိနော်ခရစ်တော်ဘုရားဘယ်တော့ကြွလာမှမသိခရစ်တော်ဘုရားကြွလာတဲ့အချိန်ကဂရုနဲ့တကားပိတ်တဲ့အချိန်ပဲကျွန်တော်တို့သေတဲ့အချိန်လည်းကျွန်တော်တို့ဂရုနဲ့တကားပိတ်တဲ့အချိန်ပဲအဲ့ဒီဂရုနဲ့တကားလေးမပိတ်ခင်မှာကျွန်တော်အသက်တာဘုသူဒီဘာမှဘာဒီပြောကျွန်တော်အသက်တာဘုရားနဲ့ကျွန်တော်နဲ့ဆက်ကြမှာဘလောက်ရင်းနှီးနေတယ်လဲအားနေဇဲပဲအားနေလျက်ပဲခရစ်တော်နောက်ကိုကျွန်တော်ဘလောက်လိုက်နေတယ်လဲခရစ်တော်စကားကိုကျွန်တော်ဘလောက်နားထောင်နေတယ်လဲဆိုတာကိုပြန်လည်ဆန်းစစ်ပြီးတော့လူအတိုင်းဝိုင်းဟုတ်လားအသင်းတော်အတိုင်းဝိုင်းကိုအားကိုးခြင်းမပြုဘဲနဲ့ကျွန်တော်ဥပစာပြမှာလေးလာခဲ့တယ်အေဖရင်ဟာဖျားကိုအားမကိုးဘဲနဲ့အနိနာမှာရှိနေတဲ့အင်အားကြီးနိုင်ငံတွေကိုအားကိုးမိတဲ့အတွက်ကြောင့်ဒုက္ခရောက်ခဲ့တယ်ကျွန်တော်တို့လည်းဒီနေ့ဒုက္ခတွေပဲကျွန်တော်တို့အခက်အခဲတွေအမျိုးမျိုးရေဆိုင်တဲ့ဒုက္ခတွေဖြစ်တယ်သို့တော်လည်းပဲကျွန်တော်တို့မှာဘေးအန္တရာယ်တွေအများကြီးရှိတော်လည်းပဲကျွန်တော်တို့ဒီနေ့ဖျားကိုပဲအားကိုးရမယ်ဒုက္ခပတ်တော်ကိုပဲကျွန်တော်တို့အခြေပြုပြီးတော့အသက်တော်တည်ဆောင်ရမယ်အကယ်၍များနှုတ်ကပတ်တော်နဲ့ဆန့်ကျင်တဲ့အင်အားကြီးအသင်းတော်တစ်ခုနောက်ကိုကျွန်တော်တို့လိုက်မိပြီဆိုလို့ရှိရင်ကျွန်တော်တို့ကဘာဘူးလုံးထဲမှာရောက်သွားပြီဆိုတော့ကျွန်တော်တို့သတိရတော့နော်လာမယ့်ပတ်မှာတော့အဲ့ဒီဘာဘူးလုံးကတိုက်ကျွေးတဲ့ဝိညာဉ်သေးသေးတွေအကြောင်းကိုကျွန်တော်ပြောပြမှာဖြစ်ပါတယ်လာမယ့်ပတ်မှာအဲ့ဒါကြောင့်မလို့အကယ်၍များနော်အခွင့်အခါတင်ခဲ့မယ်ဆိုလို့ရှိရင်ဘာဘူးလုံးကတိုက်တဲ့ဒီအစိတ်တော့ဖြစ်စေတဲ့သတိတနည်းအားဖြင့်တုံသင်းချက်တွေကဘာလဲဆိုတာကိုဒါရောက်နားထောင်ကြဖို့ရန်အတွက်ဖိမန္တကပြုရင်းနဲ့ညီကုန်းချုပ်ပါတယ်အားလုံးပေါ်မှာကြွားသောဘုရားသခင်ကောင်းကြီးမင်္ဂလာများသွန်လောင်းကြရပါစေလို့ကျွန်တော်ဆုတောင်းမေတ္တာပို့တာပါတယ်